မြလာပါရှင်ဖေဖော်ဝါရီလ20ရက်နေ့ဇာတာရီနေ့ရွှေရံခွဲထူးခြားပြည်နယ်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစွာတင်ဆက်မယ့်သတင်းကတော့တောင်ကုန်းမြို့ရှိစေဘေရှောင်ကလေးများဝမ်းပြေယောဂါဖြစ်ပွားနေဟုဆိုတဲ့သတင်း။တောင်ကုန်းမြို့တွင်ရှိတဲ့စေဘေရှောင်စခန်းများမှာကလေးငယ်များဝမ်းယောဂါဖြစ်ပွားနေတယ်လို့စေဘေရှောင်များကကူညီပေးနေသူများကပြောကြားကြောင်းသိရပါတယ်။စေဘေရှောင်စခန်းများမှာလူဦးရေများပြားနေပြီးတောက်သုံးရည်ရရှိမှုနည်းနေတဲ့အတွက်အချို့ကလေးများထမင်းစားပြီးလက်မစေးဘဲနောက်ထပ်အစားအသောက်ထပ်မံစားနေခြင်းကြောင့်ဝမ်းပြက်ယောဂါဖြစ်ပွားနေရခြင်းဖြစ်ကြောင်းပြောပါရယ်။ဇယကြီးမြို့တွင်တိုက်ပွဲဖြစ်ပွားနေခြင်းကြောင့်ဒေသခံပြည်သူများဘေးလွတ်ရာသို့မိမိအစီအစဉ်ဖြင့်၎င်း Pride အသင်းများ၏ကူညီမှုဖြင့်၎င်းတောင်ကုန်းမြို့သို့ရောက်ရှိလာတဲ့အတွက်ဒေသခံများကနေဆက်ရာနေရာများတွင်ယာယီစစ်ပေးဆောင်စခန်းများဖွင့်ပေးထားကြောင်းသိရပါရယ်ရှင်။ဆလတ်တင်ဆက်မဲ့တဲ့တင်ကတော့စစ်တွေမျိုးကိုလေချောင်းဖြင့်သာဝင်ထွက်တော်လာနိုင်တယ်လို့သိရတဲ့တဲ့တင်စစ်တွေမျိုးကိုလေချောင်းဖြင့်သာဝင်ထွက်တော်လာနိုင်ပြီးကြံဝင်ထွက်ပုံများအလုံးပိတ်ထားကြောင်းဒေသခံများနဲ့ဒေသရင်တင်ဖော်ပြချက်များရသိရပါဗျ။စစ်တွေမှာအလုံးပိတ်လိုက်တာတရက်နှစ်လောက်ရှိပြီးစစ်တွေဆိုတာရေပက်လေဝိုင်းနေတဲ့နေရာတွေဆိုတော့ရေလမ်းကြောင်းကိုအများကြီးအကူရတာပေါ့စစ်တွေကနေမြောက်ဘက်ကိုထွက်တဲ့မြင်းချုံတရားလေးကျူသွားပြီးဆိုတော့ကားနဲ့သွားရမယ့်လမ်းကမရှိတော့ဘူးလို့စစ်တွေဒေသခံတဦးကပြောကြားကြောင်းသိရပါဗျ။ရခိုင်ငါဖက်သူများကိစ္စအကြောင်းကြောင့်ဆက်လီများနဲ့သွာလာသူများကဖျက်ဆီးသွာလာရန်လူချင်းအဖွဲ့များကိုပြောဆိုကာယုံကြည်လောက်တဲ့သူဖြစ်ပါကသွာလာခွင့်ပေးခဲ့တော့လေအခုအားလုံးကိုပေးလိုက်ပြီးဖြစ်ကြောင်းသိရပါဗျ။ရခိုင်ပြည်နယ်ရှိမင်းပြရံမြဲကြောက်တော်ပုပွားကျွန်းမြောက်ဦးရသေးတောင်တို့တွင်ကျမ်းမော်နယ်အေအေတို့တိုက်ပွဲများဆက်လက်ဖြစ်နေကြောင်းလည်းဒေသခံများထပ်မသိရပါရရှင်။ထပ်မံတင်ဆက်မယ့်သတင်းကတော့ဝမ်တွင်မှာနေညာမပြတ်ခင်းဆိုရဲဆက်ရှင်နေအွေလူငယ်တဦးခေါင်းကိုက်နာကိုက်ဝေဒနာနဲ့တေဆုံနေတဲ့သတင်း။မန္တလေးတိုင်းဝမ်တွင်မြို့နယ်တပန်းချေရွာကလူငယ်တဦးဟာဖုံးတဲ့နေညာခင်းဆော်ရွာကနေခေါင်းကိုက်နာကိုက်ဝေဒနာတွေခံစားရပြီးဆေးကုသမှုဆေးရုံသို့ပို့ဆောင်ပေးခဲ့ရာဆေးရုံရောက်မှပဲတေဆုံသွားခဲ့တယ်လို့သိရပါရယ်။ဝမ်းနည်းမြို့နယ်တပန်းကျေးရွာကနေအသက်18နှစ်အရွယ်လူငယ်တဦးဟာနေညာမပြတ်ဖုန်းနဲ့ဂိမ်းဆော့ကစားခဲ့ရမှာခေါင်းကိုက်ခြင်းနားကိုက်ခြင်းဝေဒနာများခံစားနေရလို့မိသားစုကစေကူတာဖို့ဆိုပြီးဖေဖော်ဝါရီ22ရက်နေ့မှာမိထီလာပြည်သူ့စေယုံကြီးကိုပို့ဆောင်ခဲ့ရာအရေးပေါ်ဌာနအရောက်မှာတည်ဆုံခဲ့တယ်လို့လူမှုကွန်ရက်အသင်းတွေကပြောကြားကြောင်းသိရပါပါရှင်။နောက်ဆုံးနေ့ဆက်မဲ့သတင်းကတော့မုံရွာတွင်ကျွန်းအစားထုတ်ပရိဘောကများတွင်ဆဲစွာပြုလုပ်ရောင်းချလာတဲ့သတင်းစီနုံမြန်မာမှုနဲ့ကုညာရှာပါလာမှုကြောင့်တံမိုးမြင့်ကျွန်းသားအစားထန်းသားအရင်ကိုကိုသားအရင်စတဲ့အနေပါသောအသားများအသုံးပြုပြီးပြီဘောကပစ္စည်းများတွင်ကျစေပြုလုပ်လာကြရလို့သိရပါတယ်။အခြားတင်များဖြင့်ပြီဘောကပြုလုပ်ရမှာကျွန်းသားကဲ့သို့လေကူးခြင်းမရှိဘဲခက်ခဲမှုအနေငယ်ရှိပြီးကိုကိုသားပြီဘောကတစုံလျင်လက်ခစားလောကတသိန်း5000ကျပ်ပေးရပြီးတစ်လက်ခစေတုပ်အပီးစီပြုလုပ်ပါကလက်ရှိစေ5000ကျော်ကုန်ကြမှာဖြစ်ကြောင်းသိရပါတယ်။ပရိဘောဂပစ္စည်းများကိုကျွန်းသားထက်ခန့်ခန့်နဲ့တမန်လန်သည့်တေပရောက်တွေလှပါတဲ့ထန်းသားကိုကိုစတဲ့အနှစ်ပါတဲ့တစ်တွေနဲ့တင်များအဖြစ်လဲဆက်သက်ပြုလုပ်လာကြပြီဖြစ်ကြောင်းသိရပါရရှင်။ကျွန်တော်ရွှေကုံမီဒီယာကနေရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့သတင်းဖြစ်စင်များအပါအဝင်နိုင်ငံတော်ရှိထူးခြားဖြစ်စင်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ရရှိပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါရရှင်။